이단의 고엔일라. 고엔일라오. 고엔일라오. 레 지단이를 가고 해. 레 다시는 못 가. အားလုံးမင်္ဂလာပါဗျာကျွန်တော်ဒီနေ့အထူးဖိတ်ကြတာတဲ့အဲ့တရားရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့တနင်္ဂနွေနေ့ပါတည်တဲ့เนาะတနင်္ဂနွေမှာမဟုတ်ပါဘူးတခါတနင်္ဂနွေနေ့ပါအဲ့ဒါဆိုတော့ကျွန်တော်တို့ဒီပါเนาะအမျိုးကြီးလည်းတည်တဲ့ကျွန်တော်တို့ညီငယ်လေးရွှေရွှေပါโอเคဆိုတော့သူနဲ့အမေးပြေးလေးတွေမေးမယ်ပြီးတော့တချင်းလေးတွေဆိုပြမယ် Okay, you get. You don't tell me, man. You get the music logger, but you know, you'll save your chill and sound again. To know how salivo, salilogger. Say, I'm saying, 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 I'm ပြောင်းမျိုးဆိုကြိုးစားနေဟုတ်အကောင်းနဲ့ကောင်းနဲ့ကောင်းနဲ့အချစ်အလွန်နဲ့ဒရမာပေါ့နော်ဒရမာပြီးတော့ဒီစတိုရီလိုင်းတွေမှာပဲဆောက်အသံအလွန်ဟုတ်ပေါ့အသံလက်ကွဲရတယ်ဘာလို့လဲအချစ်ချင်းလားလက်ကွဲရဆိုတော့ဤသားနဲ့ကွဲနေလားကွဲနေရပါဘူးကွဲနေရပါဘူးပြောရကြရလားကွဲလက်ဤသားရခါကွဲ เลยตะชินะบุกครับอ่าก็มาดีกันเนาะเนาะยอยยอยยึดตะชินะไปเนาะตุลาไจ้เลยสุโทมะนะเนี่ยโกตะชินะลงจริงๆตะชินะลงจริงๆโอเคอ่าโอเคอ่าดิเนี่ยเราตะชินะเล่มเลยสรุปยังไงบัญชินะสุปยังเลยจนเราว่าอันซาคุยเนี่ยสักกุบันสรุปตะชินะลงสรุปยังเลยโอเคอ่าสักกุบันก็ตัวจะกระปุกตะบ้าอุทาเมตัวดีเยจีฟลัมไมเนอร์เยจีเยเอเย นะโอเคแล้วก็สโลโก้เนี่ยดีลงยาเลยเอาดําล่ะนะจนเราคลิกแล้วค่ะโอเคอ่ะจนเราตะคอกสวัสดีไล่มั้ยเนาะโอเคเสร็จมั้ยเจมชีอะกองเองโหเอดูเนี่ย ငါကြည့်နေပါတယ်မင်းလည်းနောက်လူရင်ခွင်မှာစင်ပြီးလို့လေသူတရားဖြစ်လို့သွားလေရတယ်ခွင်လို့ပေးနိုင်ပါတယ်ဒီနှလုံးသားလေးကယုံမတက်ပြေရင်တော့ငါမတော်ဘူးမင်းမှမချင်နိုင်တာ ကျေလို့ချစ်ကြခဲ့အတို့ကြိုးစားဆောက်တဲ့ချစ်အိမ်ပြောက်ွယ်လူနီးဝခုချိန်ခါငါသူချစ်ပွားမရှိနေတာဒါဟာငါရဲ့သူချစ်လွားနေပြလာတော့မတိတ်မှာငါနေခဲ့ပါတယ်ဒီလူကိုထားသေးပြီးတခြားသောလက်ကိုမတွေ့ပါနဲ့မနာချင်အောင်ဟန်ဆောင်ရင်းနဲ့မျက်ရည်ကြတာခတ်ပါတယ်အချိန်တိုင်းငါကိုနိုင်ယူတဲ့နေသူစီအောင်မှမျက်နာငယ်ပြန်လာပေးပါနဲ့သူစီမပြောတော့ရင်လေခေါ်ပြောခြင်းနဲ့နေမုန်းခဲ့တာတော့ ချစ်တယ်နေရချိုးခဲ့တဲ့အိမ်မက်တင်များလာရောရင်ကားလို့ပြေးသိမ်းစမ်းမင်းနဲ့ချစ်သူကိုလည်းအာနာတော့အားလုံးမေးလို့သွားလဲချစ်ရင်မင်းစိတ်ချမ်းသာဖို့ပဲငါချင်တဲ့ပါတယ်မင်းလည်းနောက်လူရင်ခွင်မှာ
ก็เสียเปลี่ยนลาพูดได้เปลี่ยนเล่นเนี่ยเนาะอ่ะยังไงเลี้ยวอ่ะสุบิ๊กเชียร์เนี่ยก็เปลี่ยวเนาะยังยี้ดิชื่อเสียเปลี่ยนลาไล่ก็ขึ้นไปบ่เออขึ้นไปบ่โอเคนี่ก็ดีลาแม่นิดเดียวมาบ่ป่ะเนี่ยทะชินทะลุบ่ရှိတယ်အဲကျွန်တော်ဆင်ခဲ့အဗန်လုံနေရတော့တနှစ်ခွဲလောက်တော့ရှိပြီတနှစ်ခွဲလောက်အားလေးအတွက်ရန်နေပါတယ်တင်ကားဘုရောကြောက်မှာဟုတ်နေကားဘုရောကြောက်အာโอเค อันนี้ก็ลองอติจินเลยจ้ะที่อคุดีละตะโลมากะที่ยอยักก็โหซิงเกิลล่ะอ่ะล่ะอติจินน่ะวะเนาะโหไจกะไจลาไจเลยဆိုရဲ့เนาะအနောက်မှာเนาะရုပ်ကစိုးရှိရဲ့ဆိုတော့ကြောက်တာအဲအခုကအဲ့လိုซิงเกิลပါဗောซิงเกิลအသေးကွင်းနေကောင်းလေးအသေးကွင်းနေซิงเกิลဗောเนาะအသေးကွင်းနေကောင်းလေးနောက်သူရဲ့ဒါရော်ကြီးရဲ့အကြောင်းငယ်လေးရော်ကြီးရဲ့အသေးလေးကိုဖာပေးဖို့အတွက်កောင်းမိုက်တောင်လုံချင်းနေဆိုတော့ဈေးပိုင်းခင်
ဟုတ်ကဲ့ဟုတ်ကဲ့ကြည့်ပြီးသားသူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ဆိုတော့အားလုံးပဲတတ်တာပါတတ်တာ